Overcome the wall, not only lock out on the road. So, looking at your natural, not looking at your face, looking at our mission to remind you, not today, not today. Mama, who my own engine man, easy query, she on Shima. I mean, me ask you like grand on mission. May my own mission as a Colombian who are grand on mission. The chance where you are, the pouching are duke. Say, you are there 2 years are pouching out. No, she had a lua, not on mission. I mean, I look in Yashin, the Debian Yashin, on mission. She's where you lay on mission. နောက်ဆုံးကိုမျိုးမှာဟင်းချက်တဲ့သူတို့ချက်တဲ့ဟင်းလေးကောင်းလားလို့တော့အောင်မြင်ခြင်းစရောမျိုးစုံပေါ့အိမ်တော်အောင်မြင်ခြင်းနဲ့တာမီးအောင်မြင်ခြင်းနဲ့ပညာရေးအောင်မြင်ခြင်းနဲ့တော့ဒီနေ့နောက်ဆုံးအမှုတော်တွေမှာအောင်မြင်ခြင်းတဲ့ဒါပေမဲ့အောင်မြင်ခြင်းနဲ့ဆိုတဲ့အတိုင်းတာကတော့ဘယ်သူလဲဘယ်နေရာကြီးလဲဆိုတော့ကျွန်တော်ကတော့စဉ်းစားနားလည်မှုပဲဖြစ်တယ်အဲ့တော့လောကကို လောကထဲမှာအောင်တာနဲ့လောကကိုအောင်တာဘာပွားလဲလို့မြင်လောကထဲမှာအောင်တဲ့ကောင်စောစောပြောသူတစုံတစ်ခုအရာပေါ်မှာကျွန်တော်စူးစမ်းအားထုတ်ရင်အားထုတ်တဲ့အတိုင်းတောင်ရောက်ချင်တော့ရောက်လာလို့ဖြစ်တယ်အပတ်တစ်ခုစူးစမ်းတဲ့အရာကဏ္ဍသီးသီးခါမှာအဲ့ဒါလောကထဲမှာအောင်နေတာဒါပေမဲ့လောကကိုအောင်မြင်တာလားဆိုတော့ဒီနေ့ကမ္ဘာပေါ်မှာအောင်မြင်တဲ့သူတွေအများကြီးရှိတယ်အဲ့ဒါကြောင့်သေးတယ်နာမည်ကြီးလို့
shom bibi tat ti twa lu ri ga sin yan da ri be lo mho no di ni ba ma mho de lu ri be la mho bu tat ti twa ri ma tan jwe ta ti ri ba lu tan maung mya so ba tu lu ko a cha ni ya de no di ni anu pinya chin ni ba to lo ga no korea min da le ti ya min da la so ro ja lo ma ti ba no di ni chu chu le ba ngeng ngeng yue le ba ta aung myo tat tat lo amale tu la yin tu mya lo mu le ma tat no phit de no di ni ဒီလိုအောင်မြင်မှုမျိုးရနေတဲ့သူမျိုးဖြစ်တယ်။တက်တက်ကြီးတော့လည်းမဘာမှုတဲ့အရာနဲ့လောကကြီးကိုအရှုံးပေးသွားတယ်။ဘာကြောင့်ရှုံးပေးသွားဆိုရင်လောကဒဏ်ကိုမခံနိုင်လို့ဖြစ်တယ်။လောကဒဏ်ကမုံတိုင်းစည်းရုံးကိုမခံနိုင်လို့ဖြစ်တယ်။ဒုက္ခကိုမခံနိုင်လို့စိန်ခုံးကိုမခံနိုင်လို့ဖြစ်တယ်။ဒါဆိုလောကအထဲမှာအောင်မြင်ပြီးတော့လောကရဲ့တိုက်ခိုက်မှုလောကရဲ့ထိုးနှက်မှုကိုမခံနိုင်ဘူးဆိုရင်သူဟာလောကထဲမှာအောင်မြင်ပေမဲ့ရှုံးတော့သူဖြစ်တယ်။အောင်တယ်လို့ပြောလို့မရဘူး။လောကကိုအောင်တယ်ဆိုတာခါကြတော့ဒီနေ့လောကထဲမှာဘာဖြစ်နေလဲကအရင်ကြည့်ဒါပေမဲ့သူဟာဘာမှမဆိုခံနေလို့ဖြစ်တယ်။ဒီနေ့ယုံကြည်သူဟာဘုရားကရွှေလေးုံကနေနိုင်ခံတာဖြစ်တယ်။ရွှေလေးုံဆိုတာမုန်တိုင်းကိုကြောက်တဲ့ကံမုန်တိုင်းလာရင်ပြောတဲ့ကံဖြစ်တယ်။ရိုက်တဲ့လာတဲ့မုန်တိုင်းပြည့်အထက်မှာသူဟာဝေးပါပြန်တန်းတဲ့အဲ့လိုဖြစ်တယ်။သူရဲ့ဖြစ်ခြင်းကပြဿနာခက်ခဲပုံမှာကြောက်တာမဟုတ်ပြဿနာခက်ခဲရဲ့အထက်မှာပြန်တန်းတာဖြစ်တယ်။အဲ့တော့ကျွန်တော်သက်တာထဲမှာဒီနေ့အပြောခံရမှာကိုကြောက်နေတော့ဒီလမ်းကြောင်းထဲမှာကျွန်တော်ရှောက်လို့မရဘူး။အစဲခံမှာစိုးရင်တော့ကျွန်တော်ဒီလမ်းကြောင်းထဲမှာသွားလို့မရဘူး။ယုံကြည်သူဆွေအသက်တာကတော့ဒီနေ့ပန်းခင်းသောလမ်းမှာရှောက်ရမယ်လို့ဘုရားကတိပေးတော်မူ။ဒါပေမဲ့ငါနဲ့တင်းနဲ့အတူရှိမယ်လို့ပြောတာဖြစ်ပါလား။ဟာလေလုယာ။မီးနဲ့၎င်း၊ရေနဲ့၎င်းရှောက်ရတဲ့ခါမှာအတူရှိရပါလား။အာမင်။ဒါပေမဲ့မီးခွင်းရေခွင်းသွားတာမဟုတ်ဘူး။ကျွန်တော်မီးခွင်းနေတိလေတိမီးခွင်းရေခွင်းအားလုံးကိုအပေါ်ကနေမိုးတိမ်ပြဲပြန်သန်းပြီးသွားဖို့အတွက်တစ်ခါကြိုက်ကျွန်တော်ကစိတ်ကူးရေမျောလင့်တယ်။အဲ့လိုမျောလင့်ပြီးအဲ့လိုအထက်ကိုရောက်တဲ့ခါမှာအိုးဘုရားသားဖြစ်တဲ့အောင်မြင်တဲ့အားလုံးရဲ့ထိတ်မှာအောင်မြင်တဲ့အောင်မြင်တဲ့အောင်မြင်လို့ကျွန်တော်ကပြောရတယ်။ဒါပေမဲ့တကယ်တမ်းလောကဒဏ်ဝင်စောင့်တဲ့ခါမှာအဲ့အောင်မြင်ချက်ပက်လက်လန်ကြပါဘူး။ပက်လက်လန်ကြပါဘူး။ဆိုတော့ကျွန်တော်ရဲ့အောင်မြင်ခြင်းဆိုတာကအနိုင်မြင့်အတက်ကြောက်ကိုခံနိုင်ဖို့အတွက်ဖြစ်တယ်။အဲ့ဒီခံနိုင်လို့ဆိုတာလေကိုယ့်ရဲ့ခြင်းမို့ဆိုတော့အတူရှိတဲ့ဘုရားရဲ့တသက်ခြင်းရှာဖို့ဖြစ်တယ်။ဟာလေလုယာ။အဲ့တော့ဒီနေ့ငါဒီနေ့ကျွန်တော်ပြန်ဆက်ခါမှာငါလောကထဲမှာအောင်မြင်တာလောကထဲမှာအောင်မြင်ဖို့လောကထဲမှာအောင်မြင်ဖို့လောကထဲမှာအောင်မြင်ဖို့အတွက်သွားရင်းနဲ့ပဲလောကကိုအရှုံးပေးရတဲ့အများကြီးဖြစ်ရှိအများကြီးပဲလောကထဲမှာအောင်မြင်ဖို့အတွက်တော့ဒီနေ့လောကကိုအောင်မြင်ခြင်းအရာတွေကိုထိုးချွေးလိုက်ရတယ်အများကြီးလောကထဲမှာနာမည်ကြီးဖို့အတွက်ဂုဏ်သိက္ခာကိုထိုးချွေးလိုက်ရလူတွေတော့ဒီနေ့ကိုကြည့်တရားကိုထိုးချွေးရလူတွေတော့ဒီနေ့ပြီးလိုက်အများကြီးပါအများကြီးပါအောင်မြင်မှုနဲ့လဲလဲလဲရတဲ့အရာတွေအများကြီးပဲအောင်မြင်ကြောကြဖို့အတွက်မိသားစုနဲ့လဲလဲရတဲ့အရာတွေငွေချေးရဖို့အတွက်တော့အဆက်သိက္ခာနဲ့လဲအများကြီးရှိတယ်ဆိုတော့အောင်မြင်ခြင်းနဲ့နိလန့်တွေအများကြီးရှိတယ်လောကထဲမှာဒီနေ့နှုတ်ဘတ်တော်ဆိုတာလောကထဲမှာအောင်မအောင်မြင်အောင်လို့ပြောတော့မဟုတ်ပါဘူးလောကကိုအောင်မြင်ဖို့အတွက်ဖြစ်တယ်လောကကိုအောင်မြင်ခြင်းသည်ထိုဘုရားကိုယုံကြည်ခြင်းဖြစ်တယ်သားတော်ကိုယုံကြည်ခြင်းသည်လောကကိုအောင်တော်သူဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်အဲ့အတူရှိတဲ့ဘုရားကိုတော့ငယ်တွေကျွန်တော်အသက်တာထဲမှာတော့ဘာကြောင့်ဆိုကျွန်တော်လူငယ်ဘဝမှာဖြတ်တန်းခဲ့ပြီခုလေးလူငယ်လိုပဲစဉ်းစားပါလေလူငယ်လူပဲနေမြဲသွားတယ်လူငယ်လူပဲ
တွေ့တာဖြစ်တယ်လူသားတယောက်အနေနဲ့အောင်မြင်ခြင်းလားမင်းဆိုတာပြောအောင်မြင်ခြင်းလားဒါဖြစ်တယ်ဒါပေမဲ့ဘုရားကကျွန်တော်တက်လာမှာသုံးသင်းတဲ့အရာကနေ့အောင်မြင်ခြင်းကပါလေဒီနေ့ကျွန်တော်ဒါကြောပါဆယ်ကျွန်တော်ဒီနေ့အောင်မြင်ခြင်းကဒီနေ့ကျွန်တော်ဒီနေ့ဘုရားရဲ့ကျွန်တော်အလိုစံတာတဲ့ဘုရားအလိုစံတာကျွန်တော်ဘယ်လောက်ရှင်ခြင်းလဲကဒီနေ့ကျွန်တော်အောင်မြင်ရတာဖြစ်တယ်အဲ့ဒါကျွန်တော်ကိုဘုရားတာကျွန်တော်ပါဆယ်တော့တော့ကျွန်တော်ရဲ့ကိုပါရဲ့ဘုရားရဲ့တော့သုံးသင်းခြင်းခံရတဲ့ပေတယ်လေးတခုဖြစ်မှာဒီပေတယ်နဲ့ပဲကျွန်တော်ကိုကျွန်တော်တိုင်းလာဖြစ်တယ်အဲ့တော့ဘသူနဲ့မှကျွန်တော်မတိုင်းဘူးတော့ဒီနေ့ဆရာဘလောက်အောင်မြင်လဲဆိုရင်ဘသူနဲ့ကျွန်တော်တိုင်းပြောမှာအဲ့တော့မြင်ရတယ်ဆိုဖြစ်တယ်တော့ဒီနေ့ဒီခီးစင်အောင်မြင်လားမင်းကျွန်တော်ဘလို့ဖြစ်အောင်ဒီနေ့လိုင်းတင်တဲ့အောင်မြင်လားဘလို့ဖြစ်အောင်တခါကျလူကဘာနဲ့တိုင်းလဲဆိုရင်လူနဲ့တိုင်းတယ်ဟာအတင်တဲ့အောင်မြင်လားလူဘလောက်လာလဲလူလာတဲ့အောင်မြင်တော့မဟုတ်တာမနေ့ကကျွန်တော်နှုတ်ဝတ်တော့ပြောပြီးဒါဝိတ်စီစဉ်တဲ့ဘွဲမှာလူ3000ရှိတယ်အဲ့ဒီဘွဲမှာအောင်ကြသွားတာဘောဘောကိုပွဲနေတာလေတော့လူ3000ရှိတယ်ဆိုတော့ကျွန်တော်တရားဟောတယ်လူဘလောက်လာလဲအဲ့ဒါအောင်မြင်ခြင်းမဟုတ်ဘူးတော့ဒီနေ့ဘလောက်သိသွားလဲအောင်မြင်ခြင်းမဟုတ်ဘူးဒီနေ့ဖျားဘလောက်ဖြစ်ခြင်းဖျားဘလောက်ထင်ရှားလဲဆိုရတာကဒီနေ့လောကကိုအောင်မြင်ဖြစ်တယ်အာမင်